ကလေးမျိုးအထက်ချင်းတွင်လူငယ်ကွန်ရက်ကလူငယ်တွေကခန္ဓာကိုယ်မှာရှုံ့နေလူပြီးအိမ်မွေးတိရစ္ဆာန်များတဲဆောင်ထွက်ပြေးရတဲ့တရုတ်ပြမှုတွေနဲ့အတူ မြေပြုကန်အရေးလမ်းလျှောက်ဆန္ဒပြပွဲကိုဇွန်လ9ရက်နေ့ကပြုလုပ်ခဲ့ပါတယ်။ကလေးတို့ရဲ့မိဘပြည်သူများစိုးရိမ်ကြောက်ကြနေတဲ့ချင်းပြည်နယ်တဘာဝမြေပြုကန်နဲ့ပတ်သက်သည့်စိုးရိမ်ကြောက်ကြမှုအခြေအနေများအစိုးရအနေနဲ့ကုချိန်ပါပြည်စင်မှုများပြုပူဆောင်ရေးပေးစီရန်တောင်းဆိုခြင်းများအရသရုပ်အနေနဲ့တရုတ်ပြည်စီစဉ်များနဲ့လှုပ်ရှားနေရခြင်းဖြစ်ပါတယ်ခင်ဗျာ။ဒီဆန္ဒပြပွဲဟ
ဒီလိုရှားမှုမှာ2015ခုနှစ်မွေးရာသီကာလမှာချင်းပြည်နယ်တွီခန့်ဆန်ကြေးရွာဟာခါလေးရွာမှာမြေပြိုကန်ကျိုးပေါက်ခဲ့ချိန်ကဖြစ်စဉ်လို့ကိုခန္ဓာမှာရှုံနေလူပြီးအိမ်မွေးတရိစံတွေတည်ဆောင်ခြင်းပြုလုပ်ပြီးဖီနိုင်းဆိုင်မုံများကန်ဆောင်ကတရုတ်ဖို့လမ်းလျှောက်ခဲ့ကြတာဖြစ်ပါတယ်ဒီလိုတရုတ်ဖို့လမ်းလျှောက်မှုကိုကလေးမျိုးဗိုလ်ချုပ်လန်းညောင်မင်းသားရက်ွက်ရှိအထက်ချင်းတွင်း
ူတွေကတရုတ်ပေါ်လမ်းလျှောက်တာနဲ့ပတ်သက်ပြီးအခုလိုပဲပြောပါတယ်အဓိကမြို့ပေါ်မစိုးရိမ်ဘူးဆိုတာတော့အခုချိန်မှာပေါ့အောင်တော့မစိုးရိမ်ရဘူးပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့မိုးအယမ်းများတဲ့ကာလတွေချင်းတောင်ပေါ်ကကလေးမောင်ကပေါ်ချာမောင်မိုးအယမ်းများတဲ့ကာလတွေပြီးခဲ့တဲ့နှစ်တုန်းကမျိုးဖြစ်လာမယ်ဆိုတော့ကျွန်တော်တို့မြို့ပေါ်လည်းမကောက်ဘူးပေါ့နော်ကျွန်တော်တို့ဒီဘက်ကကပေါ်ချိုင်ဝမ်းဒေသတော်များမှာစိုးရိမ်စရာဖြစ်လာတယ်လို့ကျွန်တော်ယူဆတယ်ဒါပေမဲ့ယခုချိန်မှာမိုးမများတဲ့ကာလမှာကျူးပေါက်ခွဲမယ်ဆိုတော့ကျွန်တော်တို့ကြေးပါလေးပေါ့နော်ကျွန်တော်တို့ဓာတ်ဒူဆယ်တဲ့နီးတဲ့ကြေးပါပဲပြောဒီရောမီလိုကန်တဲ့နီးတာနီးတဲ့တိုင်သားဒေသတွေပါပဲပြောပြောအဲ့ဒီနေရာတွေကတော့ကိုယ့်အနေပြောမယ်ဆိုချိန်ပြီးစိုးရိမ်စရာဖြစ်လာနိုင်တယ်ပေါ့အဓိကတော့ကျွန်တော်တို့ကဒီဒေသတွေကိုပုံပြီးမှအားဆိုင်စေချင်တယ်ပေါ့နော်အဓိကတော့ဒီဆယ်ကျူးပေါက်ခွဲမယ်ဆိုရင်လုံနိုင်မဲ့ဒီကြေးပါလေပေါ့နော်အဲ့ဒီကြေးပါလေမှာသူတွေကဝိုင်းစီမံနေဒါပြင်ဒီဘလိုပုံစံမျိုးနဲ့ဗာလေပြင်ဆင်ရမလဲပေါ့နော်အဲ့ဒီဘက်ကိုဆိုးရနေတိတိယောက်အခုချိန်ရလဲစားလုံးတင်တယ်လို့ကျွန်တော်မြင်တယ်တရုတ်ပေါ်လမ်းလျှောက်လာတဲ့လူစီကားရနေရာတွေမှာချင်းပြည်နယ်တဘာဝမြေပြိုကံကျိုးပေါက်လာပါကအစိုးရအနေနဲ့ကြိုတင်အစီအမံများဆောင်ရွက်ထားပေးဖို့တောင်းဆိုတာတွေပြုလုပ်ခဲ့ပါတယ်